YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာHa ha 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 ha!
mingla ba shin maha youtube channel ma chu so lai ba de nei sain tin sa pe ni de myama saka kaung saka tin mya ko chi chin ne so yin no akhu be maha youtube channel ko subscribe lut tha lai no manat 6 nai khwe ni yan ni 9 nai khwe chein nai saka tin mya ko tin sa pe twa ma phit lo ma ti lai bu so ra ma phit ya le ya khaw long bou lan le ko le nei tha bu ma mi ne aw no maha youtube channel ko win yauk chi shu de te yauk chin si dai ko jesus tin ma le shin မခုရစေတလုံးဂေါ်ဘုံအုတ်သဖေးရအကောင်းလာခဲ့ကြစားကဲမခုရမင်းကစပြီးဖြေစမ်းငါမြည်လေကြောက်စိမ့်စာနေမှာရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာပါဘာဖြစ်ချုပ်ရင်းနေတာတော့ဟမ်မင်းကဖေးဆိုတော့အားလုံးကပိုတိမှာပေါ့လာပြန်ပြီဒီပြားရေးဆောင်လာရီကိုဟမ်ဘာသဘောပဲပြောကြအေးဓာတ်ခိုင်းတာပြောတတ်ကြလားမင်းပြအရင်မရှိဖြားမရှိပြောတာဘာဖြစ်မှမသိလို့ပါပြောစမ်းပါအေးမမေ့ရဲကြည့်စမ်းပါအဲ့ဒါမင်းပြမင်းသားနားမရှိဘူးမင်းသားငါကြီးကြောက်စဲကိုကြည့်ရတာငါရှင်ထဲမှာတမျိုးကြီးပဲအေးတငယ်များပြန်နေသလားလို့ကိစ္စဒါရည်စရာလားပမာမခန့်နဲ့ဟမ်မိရလေမိမိပြာတငယ်ပြန်တော့အသက်ကဘယ်လောက်ရှိသလိုလဲဟုတ်တာပဲဖွားကြီးရဲ့လူငယ်ကကလေးပဲလူကြီးမဟုတ်တာဖွားကြီးရဲ့တငယ်ကန်နေတယ်ဖွားကြီးပဲပြန်မှာပေါ့ဟာလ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 ာအော်ဟာစကောဆောအောင်နားမထောင်ပဲနဲ့တိတ်ရောက်တဲ့ပေါ့လုပ်သေးနေကောင်းနေကြတယ်ပေါ့လေဒီမှာငါပြောတော့သေချာနားထောင်ကြငါမြင်ရလူငယ်ဆိုမြန်ခလေးမဟုတ်တော့ဘူးအေးဟမ်ကြောင်လေပြီးပြီးဘွဲ့လဲရပြီးပြီးငါတို့ခက်တော့ကြီးပဲဆိုရင်ခလေးနှစ်ယောက်ကောင်းကောင်းကိုမွေးပြီးပြီးအခွာလားဝင်စားတဲ့တော့မဝင်စားပဲနဲ့မဝင်စားတဲ့တော့ဝင်စားတယ်လို့ငါစိုးရိမ်ပြီးမင်းနေတာကဲရှင်းပြီလားမြေသာတော့သူလုံးလုံးကပေါ့ပါနေတာမင်းဒီအစိုးရလုံးလုံးဖြစ်ပါလိမ့်မယ်။တခြားဘာမှတော့ဖြစ်တော့မဟုတ်ဘူး။မဟုတ်သေးဘူးမဟုတ်သေးဘူး။ငါအမည်မဟုတ်ကောမဟုတ်ဘူး။ဟဲ့ဟဲ့မင်းတို့တွေထဲအောင်ဘာမြင်တာရှိသေးတယ်ဟမ်ပြောစမ်းတခုတော့ရှိတယ်ဖွားဖွားကြီး။ဟမ်မကြောက်စိတ်ငါဘောလုံးကန်တဲ့အခါမှာသူကိုယ်တိုင်ဂိုးသွင်းပြီးတော့သူကိုယ်တိုင်ဂိုးဖမ်းနေတာဒါပုံမှန်မဟုတ်ဘူးထူးဆန်းနေတယ်လို့ပဲ။ဟုတ်တာရောโกดินน่ะเดียวโกพันน่ะเดียวพี่อ่ะอู้ว่าตะโกไรโกดินอีตะโกไรโกพันน่ะซอตะคู่ดอล้วยนี่ซ้อยินอ่ะเนาะถ้าซ้อยินอโกเล่หมองจองซิงอ่ะสึกเมียผ่องนี่ล่ะไม่ตีเนาะเฮ้ยพ่อๆๆฮะโดจอกว่าไม่ใช่เฮ้ยไม่รู้เนี่ยงาตาตัวตัวเดียวแล้วบอลงกันมาแล้วตัวตัวลุชินน่ะลงมาบ่ตูโกดินน่ะมีจิโรเนี่ยล่ะพี่สอบพามาล่ะหอดตาเว้ยงาลงละยะนี่โหดิเฮ้ยโหมินิซูแล้วตาตะโบปอกไปအဲ့တော့မွေမြို့လေးတားကိုယ်လေးသေချာစောင့်ကြည့်ပြီးတော့လေမင်းများပြေးမယ်ပြေးကြည့်လာတော့နော八几年，你这么一个呀？这么一个？好，没呀嘞！我打白金嘛，朋友家去了，白山我那打八零嘛。啊，我打一笔花。啊，不必呀嘞，不必呀！那没没我爸没有我那么丢脸，那没身上几的。我刚才对着咱这么一个高人拿着，他这辈子都皮麻皮麻，我不必。哎，高人说的皮麻嘞。大妹，你说啦，啊皮麻啊高你皮麻，啊对没呀？我服你了啦。啊，喂，白小表人嘞，白不高高的，高一点不？一百八，看啥高的说一百的，那别话没有辛苦你了，花辛苦，好辛苦了，别。哦，看啥一万的耶，各种招牌的，给说的，不弄个的，俺来几票，都给别人听的呀。哈哈哈！花了呀，交花呗，都那妈的那么低，没事那几票。给你做的，干了多少回？我弄下来的，哎，我骗你，哎，弄下来，等你一边的，拉一边，奶奶把我身上几个。
တပင်းနဲ့ပေါ့ပေါ့ကိုဆရာဝန်ဖောက်ပြတာဟာလို့ပြောတော့ကွာမေးဖောက်ပြမေးဖောက်ပြဖားပေးခဏနေဟိုဒီကိစ္စကတော့လည်းအဆုံးသတ်လို့မရဘူးနော်ကိစ္စတစ်ခုတော့ရှိမှတည်းတောက်ပြောပြီးတင်လာပြောရတော့မေးဘွားမေးကိုမိမများပေးစားကြည့်နေလားမသိဟာအဲ့ဒါကောင်းတော့ပြီကြီးစားထားလွယ်များမှတ်လို့ပြီကြီးစားထားရဆိုတာဟိုရှားတွေ့ဦးမှာဟဲ့ပြီးလို့ရှိရင်ရင်ခုံမှာရင်ခုံပြီးလို့ရှိရင်ခံစားမှုလို့ရှိမှာခံစားမှုတော့ချော့ပါတော့ပါတော့ကွာเออราตคู่ไปเว้ยเว้ยใบมาไปซะอยู่มาล่ะอยู่ล่ะอะอ่าอยู่มาบ่เปียเปียกูเบชิงไปซะเลยเปียจีนี่ล่ะมะเน่เพียล่ะอะกูล่ะจ่ายตัวลงเลยตาจ่ายเลยสมมุติฉิ่งมีเว้ยอยู่มาเว้ยเว้ยအမတွေ့ပြီမခင်လာတဲ့အိပွဲစားအကျိုက်ဘူးဘယ်နဲ့လူရွေးပါလဲဆိုပါဒီအိပွဲစားဘာလို့ရမှာတော့မိမိကလည်းဟိုအိကြီးရွေးလဲမို့မိမိဟိုဆက်ဆက်ဒီဆက်ဆက်ဆိုတော့ဟဲ့ပွဲစားတဲ့ဟိုဆက်ဆက်ဒီဆက်ဆက်တွေကြီးပဲအကျိုက်ဘူးမကျိုက်ဘူးနောက်ကြောက်ဖတ်ရှာโอ้တွေ့တွေ့မိမအောင်ကြည့်တဲ့သူကတော့မစိုးလူကုန်တန်ပြည်စီမှာအဝင်ထွက်များတယ်ဒါဆိုပြီးဟိုတာဖိုးစနေရတော့လားဟဲ့ညောညောညောဗါလဲဒေါ်အောင်ကြည့်သူနာမေးရမိမိလို့လည်းများတော်တော့ကွာနေတာမိမိရဲ့ကျွန်တော်တို့ကသားအတွက်မိမလိုက်ရှာနေတာအိမ်ဖိုးစနာမေးရရေးကြီးလားမင်းပြောဖို့ဆိုရင်ကျွန်တော်တို့ကရတနာတွေပါတဲ့ဟိုတွန်းထက်တွေပါတဲ့နာမည်ကိုရွေးရအောင်ဖြစ်နေပြီ။တိတ်ဆန်းတော့ရှာရှည်တာပဲ။ငါတော့စတော်လိုက်။နော်ပဲ။နောက်ကြောက်ခါရှာ။ဘာတို့ ਈ ဝေးဒီမှာမနီလာတဲ့ဟိုဒေါ်နီလာတွေ။နီလာတကယ်ကိုတိုးထွက်ရင်လားပြစ်စီနာမယ်ပဲ။ကောင်းပြီကောင်းပြီ။သူကအရေးကြီးနေရှိတယ်။သူစကားပြောရင်တဖြစ်သူငေးရလာအောင်ကိုပြောတတ်တာ။ပြီးတော့အလုံးမဖြစ်တာလည်းတစ်ခုမှမရှိဘူး။ဒီကောင်းနဲ့ကောင်းနဲ့ဆက်လိုက်အဲ့လိုဒေါ်နီလာပါလားခင်ဗျာ။ဟာကျွန်တော်မဟုတ်ရပါမမိနေမို့လား။မလေးဦးမဟုတ်ရရဲ့။ရတနာစိန်ကြောင့်ဇင်တော့ပြီးကစားနေတယ်။ရွှေစင်မျိုးဆက်ပြီးသားဆိုအိမ်ကမမှတ်ဘူး။နီလာပဲဟုတ်ပါတော့မလဲ။ကဲပြောပါရှင်ပြောပါ။နီလာပါကူညီပေးရမလဲ။ကြီးတော်ဗရမများနေကောင်းရဲ့လား။ဟာကောင်းပါတယ်ဗျာမိမိပေးပါရှိတယ်။ဒီလိုဗျာဒေါ်နီလာရဲ့ဒေါ်နီလာကိုအိမ်တော်ဘက်ကလေးတယောက်လောက်ကူပြီးရှာခိုင်းတယ်လို့တဲ့မိမိကအမှန်လည်းမသိဘူး။စကားပြောတာမရှင်းမရှင်းနဲ့။ရှက်တလူလူ၊ကြောက်တလူလူ၊ရွတ်တလူလူလုပ်နေတယ်။မိမကြီးတာများဗာဆန်းတာပါလို့မလီ။တဲ့ပြောလေပြီးတာပဲ။ကြီးကြီးဒီကောင်းလေနော်။ええ、かめかめ。え、これ。あの後とはこないもあらにや。たまんばれ、これ。ほんだ、じじやれ。け。やぼにばしやさま。あじ。あめ。あめ、あめ、あめ、あめばでだ。啊他狂到我身上来了啊。好比你不老公烂多了。好不好怕被你打一点啊。好不好怕打一点来行。不不要那圆圆圆的。原来要我的陪伦们的。好都猜你都有被不被。今天说来来丢吧。哈哈哈哈。那那那不必要，不必要给我下红的困难给他呗。哈，那老婆，那我记得欠我的。哈，没把你笑着我呢嘞。托你了，看不要我他妈哪里想害他嘞？就咱们，就咱们。
ကျုပ်တို့ဘယ်တော့ရှာခိုင်းလို့လဲရှင်ပြောလိုက်တဲ့တော့အိမ်အတွက်ဆိုကျမကလည်းပြောလိုက်ချာနဲ့ချက်ဆိုနှစ်ခွက်ကမီးရပြီလားရှင်းတယ်ပဲထင်တာပေါ့ဟောအဲ့တော့နေတဲ့နှစ်ခွက်ကမီးတဲ့ခမည်းနှွယ်ကိုခမည်းပြတ်ရှိုးလိုက်ဟိုတုန်းကတော့သိခါလာချာဒီစကားကြားလိုက်လားတော်တော်လန့်သွားတာဖြစ်မယ်ဟောခရီးရပါမယ်ဟိုထားတာဖြစ်နေကြတယ်ဟင်းတတိယလားဟာရရဘူးဟာဘောဘောတတိယလားဘောဟုတ်ပါဘောတတိယလိုက်လာရယ်ဟောလေတတိယလို့ချင်းလေဟိုမြေကိုဒီတက်ပုံတွေကသူနဲ့မပေးစားပါနဲ့ကနော်ဟောမြေရရေကြည့်ဟုတ်ပဲတိုင်းကြည့်ကျမတောင်းမှာကြည့်ရဲ့ကျမပြန်တော့လို့ပြောနေတယ်ပြန်တော့ဒီတစ်ခါကျိုးမေတခုပြင်ခမက်တဲ့ခါတော့ရောက်ပြန်ဖို့ကွာပေါ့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 လည်းကြည့်ပါလေပွဲကညနေပြည့်ခန့်ချီတော်ကိုပြည့်ခန့်ချီတော်ကိုကျော်ရောင်းခါတော့သူ့လိုလုံးပါလို့ဟိုင်းချိဝဲရတော့တဲ့ဟိုင်းတို့တို့ဝင်းတော့ငေါအမေရတော့ဟုတ်ပါတော့ဟုတ်တယ်ခင်မမရေခင်မမကိုပဲအားကိုးရတော့ပါပဲလူကိုလည်းခွန်လာစရာမလိုပါဘူးတကယ်လို့မတော်မတည့်ဆိုညင်ရခက်တယ်အားနာစရာခင်မမောရောင်းပြီးသားပါဟုတ်ကဲ့ပါမမီဟိုအဲ့ဒါဆိုရင်ဓာတ်ပုံမဲ့ယူခဲ့တော့မယ်နော်အမလီကြောတော့နောက်ခါတော့မမီရေမမီတို့နဲ့ဆွေမျိုးတွက်ဆက်လိုက်ပြီမဟာသနာကြီးဖြစ်သွားပြီဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီအေးဒါဆိုခင်မမောပဲမျောနေမယ်နော်ဟမ်တမိသားနဲ့တမိသားပေါ့ရမယ်ကိစ္စမှာအပြစ်အနာစာမရှိသေးကောင်းတယ်ပေါ့อ๋อဥစ္စာပစ္စည်းကတော့မိမိကြီးတို့လားပြည်စုံစာမလိုပါဘူးအတော်အသက်ဆိုရပါလေဟုတ်ကဲ့ပါမိမိစိတ်ချပါဟိုမိမိဟိုခင်မကိုလေဟိုပွဲကတော့ကောင်းကောင်းပြရမယ်နော်မလဲခင်မမရေဒီမှာပွဲကအနေနဲ့ရွှေတစင်စာပေးမယ်ကဲဟုတ်ပြီလားဟုတ်ကဲ့မိမိဟုတ်ကဲ့ကျေးဇူးတင်ပါတယ်မိမိစိတ်ချပါမိမိအေးပါအေးပါဟုတ်ပါပြီဟုတ်ပါပြီကဲမြန်မြန်သာလာခဲ့နော်ညော်နေမယ်ဟုတ်ပြီလားအေးအေးဆက်ဖုန်းချလိုက်တော့မယ်နော်ဟုတ်ကဲ့ပါမမီဟုတ်ကဲ့ပါအမလီမိုးနေတာပဲချောတာဖေးကြီးကကြည်စမ်းမအောင်မင်းသားတွေတောင်မှလေသူ့လောက်ချောမဲ့မထင်ဘူးကြည်စမ်းကြည်စမ်းနော်ဟုတ်ပါကွာငါတို့သမီးနဲ့ဆိုလို့ရှိရင်လေချီသွားနေတော့တော်တော်ကြီးပါဟုတ်ပါတော့တော့ကျေးဇူးတင်လိုက်တာခင်မမရဲ့ဟိုမမကြီးကိုလေအမတ်တရားရှိပြီးတော့သတိတရားနဲ့ဆက်ပေးတာလေအခုဟိုကျေးဇူးတင်စကားကိုဘလို့ပြောရမှန်းတော့မသိဘူးခင်လားရပါတယ်မမများရဲ့မမများတို့မိသားစုတွေဒီကလေးလေးကလေသိတော်လိုက်တော့လေလိုခဲနေတယ်မမများရဲ့သိရမလားဟိုအဲ့ဒါကြောင့်လေခင်မမကလေမမများတို့ပဲအရင်ဆုံးသတိရပြီးလာဆက်ပေးတာဟုတ်ပါပြီဒီကလေးနမရလေကြောက်စင်းစာနေတယ်ဒီကလေးလေးမွေးမှသူတို့ရဲ့ကြောက်တွင်းရလေကြောက်စင်းတော့ရအောင်နော်မမများရဲ့အိုးနဲမမဟုတ်နော်နဲမမဟုတ်နော်မမမများရဲ့သူတို့ရဲ့မိသားစုကလေကြောက်တံပရမားစွာလေဟိုကဇဲတောက်ပြီးကစားရတယ်တော့ပြောရတယ်မမများရဲ့သူ့မိသားစုနာမည်ပဲပြောပြအောင်မေးတယ်ဒီကလေးလေးရဲ့အဖွားနာမည်ကလေဒေါ်ပရမားတဲ့ဒီကလေးလေးရဲ့အဖေနာမည်ကပူမဟူရတဲ့ဟိုကတော့ကြောက်စရင်းစာနီပေါ့နော်သူ့ရဲ့တမိသားစုကလေကြောက်တံပရမားနာမည်ပဲမှစ်ထားတာမမများရဲ့ဒီဆရာပြောအောင်မေးသီလားသူ့အိမ်ရလေအိမ်မော်ရီနာမည်ကမှလေခေါ်ဖို့အုတ်တပြားစိတ်တလုံးနဲ့တော်တော်မလားဒီမမရေအမလီဒီတက်တော့ပေါ်သွားသေးတယ်ကိုကြီးဟဲ့ခင်မရေနေစားမအောင်ဒီကလေးရဲ့နာမည်ကကြောက်စိမ့်ဇာနီဆိုတော့ကြောက်စိမ့်ရတော့ဟုတ်ပါပြီဟိုဇာနီကလည်းဟိုကြောက်တော့မျိုးမျိုးရဲ့နာမည်လားမသိဘူးနော်ဖေဟုတ်ပါဘောဘောဟုတ်လို့ပြောရတာနေမှာပေါ့တို့မှနားမလဲလားကြောက်တဲ့မှာလည်းဇာနီကြောက်တော့ချင်းချင်းမှာပေါ့ဟုတ်တယ်မမရေချင်းနိုင်တယ်ဟဲ့ချင်းချင်းတို့မိတဲ့ပုံလေးယူလိုက်ပါအေးမအေးမဟုတ်ပါမမများဒါနောက်ကြလို့မဖြစ်ဘူးเนาะဈားထဲမှာတယောက်ယောက်များဥသွားလို့များဖြစ်ခင်မမလည်းမတက်နိုင်ဘူးเนาะဟုတ်ကလေးမဥရရအောင်မလွဲစရာအခုချက်ချင်းပေါ်သွားရင်ပါမများညင်းညင်းဟုတ်ဘာသမီးပြန်လာသမီးရအရင်လာတာပဲเนาะအော်သမီးရတိတ်ချောတာပဲလို့ဟုတ်ဖြစ်တော့မှာဟုတ်ကဲ့သမီးအိမ်ကြောင်းလို့ဟေးဟုတ်ကဲ့
มาเดี๋ยวไปใช้โอเคมาดูมาตะมีเลี้ยงสุนารีโหมาเลี้ยงสุนารีเนี่ยก็มาเลี้ยงเพื่ออะไรเฮ้าดาบอไอ้ตะมีเลี้ยงเดียวแท้สิดาเฮ้ชิชาก็ให้ดามะเลชิชาก็มาบอไม่เอ๋อเลี้ยงจิละเลยมะมาเนี่ยถึงไปเจอละเข้ามามาซาอูตะคู่ตั้วเล็กๆดาอ๋อมะแหละโหมะเนี่ยก็เลี้ยงจองซาด้วยเลยปะซุ้งเอาแต่ตะมีเนี่ยเลี้ยงด้วยพี่ๆมะมาเอ้ยสึกไม่ได้ดาอ่ะเลี้ยงรอผิดกูมา ฉันจะมาเลยมาใช่ป่ะเลยมาใหม่ยาป่ะเลยเฮ้ตัวขี้มะม่าซาบอตะคู่ตัวเอาไล่อ๋อหลบเปียวนี่ล่ะมะม่านี่ตู้หลบเปียวป่ะจ้าป่ะเอ้ยดิอ่านน่ะสิล่ะขี้มะม่าเอาอ่านน่ะเนี่ยป่ะเลยมะม่าเอ้เปียวป่ะอ๋อโอ้มะม่าเนี่ยฉันมาเอาตะคาเปียวได้ดิโหตะมี้เลี้ยวโหเนี่ยติ้นต่อเลยเนี่ยตุยเปียวป่ะสิโหลิอ่ะฉันมากูตุยล่ะเลยมะม่าเอ้หึล่ะงั้นรอป่ะเฮ้โชว์ไล่ดา ชิสยาก็ไม่ได้มะม่าเอ๊ะชิสยาก็ไม่เก่าเนาะชักเสียไม่เสียย้ายเลยดิล่ะฮัลโหลฉันมาเลยตามไปมาดิตัวตันวันที่สงขามะม่าเอ๊ะตรุมิวเซ็ตมาเลยดิคลีเลียดิน้องซ้อมมิวเซ็ตหุล่ะมะม่าตะมีลีเนี่ยล่ะอยู่ไล่เดียวชิเลยทายซ้ายน้องไม่เก่ามะม่าเอ๊ะไอ้พี่ดาวซ้าเลยอ่ะดิล่ะเฮ้ตรุก็กะนี่ตรุตะมีอยู่ไปบาซะคิดมานี่ ว่าทุกคนไม่เปล่าเหรอมะม่าเอายินลาเปล่าล่ะฮัลโหลอมลีคิดมะม่าเอาที่สุดถึงไล่ตาเนี่ยแม่ว่าอะไรมะม่าเอ๊ะอะบ่าวชิโอเคชิอะพี่โอ้มลีชิสยาดิโดโหนัมเมลีอ่ะเบลูขอเลยจ้องซิงซานี่เด้นัมเมลีอ่ะซ้าไล่ตาเนาะฮัลโหลนี่อ่ะจ้าโหลล่ะมะม่าเลย ไอ้เราจ้าบาร์เด้บ้ามาจ้าเสียเลยหมดนั้นเมรี่อ่ะดิซันซานี่ก็พวกกันน่ะมองจีนะมะม่าพวกมันบ่ฮู้เลยบ่ได้ชอบเกี่ยวกับพี่เลยพวกกันน่ะมองจีนะดูข่าวบาร์เด้ตรุบักกะจ้ายเนาะพิจารณาติดต่อมาเลยโหตรุมีตาซัวเลยไอ้คลีเลียวพุ่มๆถ่าเรามะม่าเอ้ยโหจริงๆนะๆๆแม่อ่ะจ้องเซ็งซานี่บ่ได้ชอบเกี่ยวนี่ล่ะเลยคิมะม่าเอ้อ้าน่ะมาเลยจ้าบาร์เด้โหดีไอ้มาเนี่ยดีเจี้ยวเนี่ยดิมาว่าก้าวฉ่าออ
ငါခန့်နေမှာသမီးထက်ပုံလေးတွေရွေးပြီးတင်ထားရရှိတယ်။မြင်မြသွားယူခဲ့။သူ့ဟုတ်ပြောပါမလား။ကြောက်တွားနေ။မမမမလေးစိတ်ဝင်စားတယ်ပေါ့နော်။ဟောဘယ်လိုပြောလိုက်တာလဲခင်မမ။ခင်မမဖုန်းထဲမှာပြောလို့ရသမီးထက်ပုံလေးတွေရွေးပြီးသား။သူ့ထက်ပုံလေးတွေလူတော်ရင်းတွေ့ကြပါခင်မမဖြစ်ဖြစ်အောင်လုပ်ပေးနေ။ကြီးစုမမီ။စစ်ချော်ပါမမရေဖြစ်ဖြစ်လို့လားဖက်လိုက်တော့နော်ဟိုပွဲဖြစ်သွားရင်လာခင်မကိုပွဲကောက်ကောက်ပေးရမယ်နော်ဟောခင်မပြတ်ပေးရပါဘောဟုတ်ကဲ့မဟိုင်းတော့လေအရှိန်ကြီးပဲမမဦးကြီးသိလားရှေ့ရှေ့ပါဟဲ့ပြောပါမမဦးကြီးပရိုရဲ့လေစိတ်ရွှေရတနာဆိုင်ရလေရေကုန်မြို့ပါနေဘယ်နဲ့ဆိုင်ရှိရတယ်ခွန်းဆိုင်အောင်ရှိရတော့မမမန္တလေးကြီးကြီးတာမပါသေးဘူးမမကြီးသိလားကိုကြီးလေအိတ်ဆိုင်တဆိုင်ဆိုင်တော့များထိုင်ရလိုက်လို့ရတော့စိတ်နေဟဲ့မမကလည်းဘာလို့မထိုင်ရမှာလဲဟောဒီကမမကြီးရဲ့သမီးလေးခင်ခင်ခင်နဲ့လေသူ့ရဲ့မြေးလေးနဲ့ပေးစားလိုက်မလီသမီးတဆိုင်အမေတဆိုင်ပြိုင်ပြီးတော့ထိုင်ရမှာမမကြီးရဲ့ဟုတ်လားဟိုကနေအဲ့ကလေးကမလုပ်လေဟာလေမမကူဘာလို့လုပ်လဲမေးတယ်ပါလို့လို့လည်းတော့မသိဘူးเนาะဒါပေမဲ့ဒီကလေးလေးကလေညနေညနေဆိုရင်ကားတစင်းနဲ့သူ့ရဲ့ဆိုင်ကိုပတ်စံလိုက်သိရုံပဲသူ့ဆိုင်ဒီနေ့ဘယ်လောက်ရောက်ရလဲဆိုတာမသိဘူးเนาะဒါပေမဲ့ခင်မသူ့အိမ်ရောက်သွားအချိန်မှလေပတ်စံတုတ်တိပတ်စံတုတ်တိမမဦးရဲ့အထမ်းသမိုင်းနဲ့အိမ်ထဲကိုပို့နေတာမမောင်မှန်းကြည့်လိုက်တော့ဟုတ်တယ်ဟိုသူတို့ကလေငါတို့စိတ်ဝင်စားပါမလားမမဦးရဲ့ဘာဖြစ်လို့စိတ်ဝင်စားမှာလဲဒီမှာသူကပတ်စံရှိပြီးသားဟုတ်ရမမဦးရဲ့သမီးကျော်လေးခင်ခက်ခက်ကိုတာလေဒေါက်တာများဆိုတဲ့အခွားကြီးတွေ့လိုက်တော့လေမျိုးလုံးရဖုတ်ခနဲ့ဆိုပြုတ်ကျသွားမှာမမဦးရဲ့အားကြောင့်လေမမဦးသမီးလေးရဲ့လေအချိုးဆုံးအလှဆုံးဓာတ်ပုံလေးတွေပြီးလိုက်ပါလို့ပြောတာပေါ့ပြီးပြီးမယ်ပြီးမယ်ဟုတ်ကဲ့သမီးရဲ့စိတ်ကြိုက်ပုံယူခဲ့သွားဟုတ်ပါဘူးเบ้ตาลูกเลยเปี่ยวเลยเบี่ยวเลยจีบตะโบจ๋านะโหดิโบว่าจ๋าล้อโลบายดิมาหน้าล้อโลกินยูแม่ไม่ทินเลยดิกเวอาลองโหฉิชิงอเปญเนี่ยกูปี้ซ่าปล่อยฉินนะกเวจ๋าตัวซะลงเลยตะคาแล้วปี้ซ่าบ่ล่ะโอ้สกาผิดเยอะดาบายเก็บข้าวเปียวเมเอ้ยๆๆๆๆๆฮ
别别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 别
ာပြောတာမဟုတ်ဘူးဗျာ။ဟိုဒါလေသူတို့ကလေជីပြိုးမှာလက်ခံမှာနုံမတော်လူစိုးကြီးဖြစ်နေမှာဗျာ။ဩဒီမှာငါမီးပြောတာဖားသဘောပေါက်တယ်။ငါမီးဘာမှစိတ်မပူနဲ့နော်။ငါမီးလေးသဘောကျဖို့ပဲအရေးကြီးတယ်။ကဲဖြစ်ဖြစ်ဖြစ်ဒီကဲမှာဘသူ့ကိုသဘောကျလဲ။ဟမ်?ជីလေး။ဘွားရဲ့။မင်းစိတ်ကူးမလွဲနဲ့။မျက်စိစုံမိတ်ပြီးလျှို့ထောက်ရွေးလိုက်။ဘယ်ဟာကြကြ။ကိုယ်တော့လေချောနေနှာနေလဲဆိုဘယ်ဟာရွေးလို့ရွေးရမလဲမသိဘူးဖြစ်နေရွေးမှတော့ခက်ခက်ခက်ပဲအဲ့တော့ငါပြောရုံလားမျက်စိစုံမိပြီးလက်ရုပ်ထောက်ရွေးလိုက်လို့မင်းလေးอ่ะအဲ့ဒီသုံးဆောင်စလုံးကိုစိတ်ဝင်စားနေတာဆိုတော့မိမိတို့ကအဲ့ဒီသုံးဆောင်စလုံးကိုအနည်းကနေတာပို့လို့နေပြီဟုတ်တယ်မလားဟုတ်တာပေါ့မိမိရဲ့ဒါမှသားလဲသူစိတ်တော်ထားတဲ့ဘသူတိုက်ဆိုင်လဲဆိုတော့စဉ်းစားပြီးဆုံးဖြတ်လို့ရမှာပေါ့။ဒါဆိုရင်ပမာဦးဆုံးနေတယ်။မိမိတို့ဘာလို့မကောင်းလဲ။မိမိဘယ်လိုစဉ်းစားထားလဲ။မိမိစဉ်းစားထားတာချင်းဒီ၃ယောက်လုံးရဲ့ရာဇဝင်ပွဲစားခင်မှာပို့တည်တယ်။အဲ့ဒီ၃ယောက်စလုံးကခေပညာနဲ့တက်တယ်၊ဖြစ်စီဥစ္စာနဲ့ပြည့်စုံတယ်။ပြီးတော့မျိုးရိုးအစဉ်ဆက်ကလည်းဖြစ်အနာစာဘာမှပြောစရာမရှိဘူးဒါဆိုရင်ဒီလိုလုပ်ပြောပါခင်ဗျာမောင်ခေါ်လိုက်နော်သူ့ကိုသူ့ရဲ့လုဆောင်ခြင်းကအရန်ကောင်းတယ်ပြီးတော့ပထမဦးဆုံးပစ္စည်းပဒါသာရှိဖို့အတွက်သူ့ကိုဟိုလက်ဆောင်အနေနဲ့လက်ကောက်တစ်ခုပေးလိုက်မယ်ဒါစင်ရမဟုတ်သေးဘူးဒါဆိုသူလည်းလုပ်ချင်တယ်စီပေါက်ပါမှာပေါ့ခေါ်တော့ဘီဒီစကားလာခင်မမကြရလေဝက်စားပြီးခုံပေါက်ရောက်လာအောင်ပါစေသူပြည်ဒါလေးကိုလက်ခံပြီးတော့ဒါအမေရဲ့ရှိတယ်လက်ခံကြည့်တော့ဝက်တာလိုက်တယ်ဟာအကျိုးကုန်ပြတာလေခင်မမအလုပ်လုပ်ရေးတည်သက်ပြီးတိကျသေးချာလို့အကျိုးပြီးတော့ခုံပြတာကျေစွထိလိုက်ရမမေးရဲ့အခုနေရာမတော်တဆပွက်ပြက်သွားလေအရင်မရှုံးတော့ဘာဘာဘာဒီတော့ဘာမှမပေါ့ဟိုကတော့မဟုတ်ပြောတာပါတို့မေရပွဲစားတော်တော်များများဆက်ဆံတာမဟုတ်ဒီမဲ့ခင်မပါပွဲစားစစ်စစ်စကားကိုပြောပါပွဲစားမစစ်စစ်စကားကိုမပြောပါနဲ့ဟုတ်ပါတယ်ကိုကြီးရဲ့ဟိုတောင်းလာပါတယ်ဟိုကျမလေးဟိုဒီမလာလေးကိုအိမ်ချမ်းကြီးတစ်ခုကိုလေအားလောက်ခဲ့လို့အဲ့ဒါလေးကိုရောသွားတာပါဟုတ်ဒီပစက်ကလည်းလေပွဲစားအလို့အငြင်းနဲ့လုပ်နေတော့လေမဟုတ်တာတွေပဲထွက်ထွက်နေတယ်။ဟိုတောင်းမှပါလေကိုကြီး။တောင်းမှပါလေမေးရနော်။ရပါတယ်။ကိစ္စမရှိပါဘူး။ခင်မမကိုယုံကြည်လို့တမင်တက်တက်ကိုလက်ဆောင်ခေါ်ပေးတာ။ကဲရှင်းစစ်ပြီးလဲလက်ဆောင်မှုတဲမှာကျင်းနဲ့အားရတဲ့ဆိုရင်ပွဲကနဲ့မဆိုင်မနဲ့သီးသက်ကိုလက်ဆောင်ပေးဖို့စီစဉ်ထားပါလေ။ချစ်စုတင်ပါတယ်မေမေ။ဟိုအကောင်းဆုံးဖြစ်အောင်လေစီစဉ်ပေးပါမယ်။ကဲဒါဆိုရင်ပထမချင်းနာဘယ်ရစားမလဲဆိုတာစဉ်းစားလို့ရပေါ့။အော်ဟုတ်ကဲ့မေဟိုသူ့ဘက်ကိုဘက်လေနောက်ကျောင်းရာဇဝင်နေနဲ့ဟိုအရေးပေါ်အခြေစရာတွေကိုကြည့်အောင်လေစီစဉ်ထားပါတယ်မေရဲ့။မမလေလုံးလုံးလုံးမ။ဟဲ့။အော်မေကြီးကကြုတ်ကိုလွန်ကလေးပါလေးနဲ့။ကြုတ်ကကြီးကိုမတရားမလုပ်လို့လေ။ဟမ်။ဟမ်။မအေးရတော့ငငယ်လေးကချေမွေးမိပြီလောက်လက်မွေးမိတော့ထားခဲ့တာ။你也没有说高了哈啦我没有来飙了啊他一般俺那边都没有来去清场的啊我怎么也爬楼没路了不够啥怎么都爬了没路啊没地方这都是高一般年龄啊不要爱交税你俩说的路啊怎么都是高没飙怎么都爬了没地方啊都要来看的哎呦嘿交税你俩没好吧嘿交税啥呢交税啥呢啊我们那都都看去的不对吗如今时间了你年不没交税呢嗯，你看，妈妈呀，怎么又买了？这都啥么工呢？谁在那洗牙呗？嘿，这怎么就表你了不？这说了看哪里？
ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီအေးအေးအေးဒါပဲဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီအေးအေးအေးဒါပဲ ยูนี่ยายายินเนาะโจกาอยู่มาเป้มาดูกายินมาเป้ยายูนี่ยายายินเนาะโจกาอยู่มาเป้ชิอะไรต้องจิ้มมาขึ้นเลยโดเล่ไปอยู่ไหนโดเล่อยู่ไว้ผมมาเช็ดเอมิลี่ยายเนี่ยผิดเต้นี่ไล่จ้ะงาหรือยูจิยูยินยาปုံเนาะมีอยู่ดูดูก็ลงอยู่มาอะต้องเจอหรอบ่ถ้าก็แล้วอยู่หลุแล้วอยู่อกลงก็อยู่ไล่ต่อตะหมุหลาเปียวมีนะญาญีร้องเนาะเอ๊ะอมิลี่ยายเลยบ่าเปียวล่ะผิดเต้นี่ไล่จ้ะ นี่หลูงามอยู่ว่ะขับวุ้ยๆนี่บ่มีเนี่ยแก้นี่เลยเนาะตีตาตีละฉันเนาะเปล่าล่ะฉันจ้าล่ะตะเลยฮะทุกข์ล่ะพี่ก็เลยอ้าวดีแล้วก็ตะหมิ่ลาเปลี่ยนไปเนี่ยเนาะชูแล้วมีอยู่ตัวใส่เย็บหมวยซาอูตะนี้ใส่เราตะนี้ชูอ่ะจ้าหลีล่ะเฮ้ดีมาต่อดาอูบ่ป่าวมางามบ่ฮู้นี่เอ้นี่นี่บ่มาเปลี่ยนเปล่าเปลี่ยนไม่รู้ใส่หมวยซาบูสุดเลยสกาโหดิโหมากก็เปล่ามาจ่าว่ะดาเนี่ยบ่มาเปล่าเปลี่ยนไ
sing it like that. Timiji, Lily Leongji, Tara, Mimi Leongji. ဒီတော့ဘုံနဲ့ပတ်သက်တယ်အတိမလီလေးငါတို့နည်းနည်းပြောပြနော်
เนี่ยงาโร่ตีตีจ้าจ้าตีจ้าเปียวเปียเนาะโหยันเสิ่งเหมือนกันหรอเปล่าเมย์บอกเสิ่งเหมือนกันอ๋อปงอ่ะปงหมูลูอ่ะต้องอย่างมีต้องอ่ะลงเนาะตะไคร้เนี่ยอยู่เลยฮะเยอะเลยอ่ะอาจารย์อ่ะบ่มีต้องอ่ะลงตะไคร้เนี่ยอยู่กงจ้าตากูมาบ่ฮ่าๆเอ้าล่ะเบลีเนี่ยมาไม่ตัดลงมาไม่ตัดโดแลนเนี่ยก็อู้หมองลาสวยลูยะไม้มาต้องอย่างตะไคร้เนี่ยอยู่ล่ะเปล่าฮะเปียวโอเคตะไคร้บ่อ่าอะไรเสิ่งเหมือนกันเ
number 1 ရှေ့မှာထိုင်, 2 နဲ့ 3 ကနောက်မှာထိုင်, ဟော number 1 မပေါဘူးကွာ။အဲ့အပြင်သွားမယ်ဆိုလဲဖြစ်တယ်ဗျာ။ number 2 ကလာရှေ့ကမ်းမှာထိုင်, 3 ကနောက်ကမ်းမှာထိုင်။ ဘာပြဿနာမှမဖြစ်ဘူးကိုလူကြီး။အေးစစ်စစ်တတ်တတ်ရဲ့ချစ်ချစ်ခင်ခင်ပဲဗျာ။ဟဲ့ဟဲ့။ဖြောက်။ဟမ်အဲ့ဒါဆိုလို့ရှိရင်ညကြတော့။ဟော။ဟဲ့ဟဲ့ဟဲ့။ ကားစီးသလိုပဲပေါ့အစင်လိုက်အစင်လိုက်မင်းတော်တယ်တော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 ်ရအောင်ငါတို့မလုပ်ရဘူးကွာနော်လုတ်ကြည့်လိုက်ပါလားမင်းဟိုကပါရိတ်ရိုက်သွားလိမ့်မယ်ဂျက်ကမလားကွာမင်းရတယ်ကွာဒါကတော့ဆွေးနေကြည့်အောင်ဟုတ်ပါမင်းတော်တော်ကွာနော်ဆွေးနေကြည့်ဖို့နေတယ်ဆိုတာလေအဲ့လိုမျိုးစိတ်ကူးချင်းချင်းတခုလုံးရေခဲရအောင်ခံရလို့ကဲတော့တော်တော်တော်လူရင်းမရောက်တော့လူရင်းမရောက်တော့လူရင်းကိစ္စပါ เนี่ยเปียวพี่บ่เนี่ยเสื้อตาเนี่ยเปียวเนี่ยอกเลยบ่ผิดเออตรุก็งาๆมวยนี่ก็เนี่ยจังมาเจ็บมาเออก็มวยนี่ตรุตองสอลาเลยบ่เปลี่ยนแลอแก้แค่แต่ตองฮะเออเมนูอ่ะแลงาไว้พี่รอจี้พี่แก้แค่ฮะเซ็งเหมือนซาวก็กาวล่ะพี่เซ็งเหมือนซาวก็กาวล่ะพี่มารัวอ่ะจี้อยู่ไม่ได้กว่าจ่ายอยู่ไม่ได้เข้าใจป่ะเปียวป่ะแล้วแม้ตึกสาพ่อจี้อ๋อเนี่ยกว่า ပြတ်တော့ရတော့မနိုင်ဘူးကွာ။ငါတော့တော့မနိုင်ဘူး။ငါလည်းတက်တော့။ဟာပြောပါမယ်နော်။တော့ဆိုတာမှန်တယ်။ဒါပေမဲ့ဘသူမှမချွေးရတော့ဟုတ်ပြီလို့ချွေးပြောလို့ရှိတော့တမျိုးပေါ့ကွာမင်းတို့။ဖြစ်တယ်ဗျာ။အဲ့လိုလည်းဖြစ်တယ်ဗျာ။အဲ့တော့မြန်မြန်ရွေးရွေးမြန်မြန်ပဲလိုက်။အဲ့ဒါဆိုကျန်တဲ့နှစ်ယောက်နဲ့ဆိုတော့ဒုနှစ်ယောက်ရဲ့ဘဝလေးကစရာသွားပြီဗျာ။အဲ့တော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 ့
ที่จริงก็ว่าแต่กูเองนะจีบละอาช่วยฮึจอยเพื่อนๆอะไรมาหอดอ่ะพาเพื่อนๆดีซีซีเอาเล็กขนาดไหนด่าเลยอาสาเรียนยังไงอ่ะบ่จนน้องตมิลี่อ่ะเองมาเป็นนี่ได้ปะเอ้ยบูมาตัวบ้างบูอ่ะรู้ที่จริงเองจ้าบ้างรู้เปล่าเลยฮึอ่ะรู้จักรู้เปล่าจริงจริงสิไม่เปล่าจริงจริงสิบ้างเลยโฮเพื่อนๆมาเยสก้าอุน่าอยากดีเจ้าสุนิปงี้ก็เว้ยมีฮะช่วยไหมช่วยไหมไอ้นี่จ้ามาโมมะขาปาเลยสุดาก้าวก้าวที่เสียฮะทีมีเนี่ยโทรเลยรัวเลยสั่นไหมตัวเนี่ยเราก็ต้องจีรก็ได้ขาเป็นสิ่งออกมาเลยเชฟก็ก้าวไหนจ้าเจ้าเจ้าซึ้งสุดเลยรัวตัวพ่อจ้านี่มาบ่ป้อซี้อ่ะนี่จีนี่มาบ่เลยจีท่าเตะๆช้าๆจีจ้าซั่นตาราอูอ่ะบาเลยสรอกตีตัวออกมาจ่าดีล่ะบ่เจ้าซ้งษานี่เจ้าซ้งษานี่นี่ง้าอเมียวเว้ยจ้องแย่ๆนายเนี่ยหุซวยอยู่อ่ะง้าอ๋อซอรี่ฮึคู่เรามาตัวบักก็ดูเลยนี่หลบอยู่ป้อซี้อ่ะนี่ซะๆไม่ต้องซ่ายะเมียตัวดูอ่ะแล้วเราต้องพี่ไหนคันมั้ยไม่ติบาบ่อืมตื้อจ่าดีอ่ะบ่ค่ะThank you.
ไม่ค่ะไม่ค่ะเข้ามาเลยไม่ค่ะจะลองเจ้าเส้นสารดีกว่าอ๋อด้วยอะไรวะตาพันธุ์กูจะลองดูจะลอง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 
ီမူးကျင်တာများမျက်မှန်လေးချလိုက်ပါဦးညီမလေးဟောဟောဟောညစ်စီပါမယ်မင်းသားတကယ်တကယ်ပေါ့ညစ်စီမင်းမူးညီမကြီးမင်းမင်းဟုတ်လားလက်အခါကြောင့်အင်းရလူကြီးတို့ပြောတာပေါ့ဒီပုံပွဲမြို့မလားရှင်ပါအောင်ယုတ်ကလေးရတော့နားပါရဲ့ညစ်စီမမြင်တဲ့သူကိုဘသူကချိန်ချင်ပါလဲအခုတော့သိကြရင်မလားပြီးကြရင်မလားဟုတ်မဟုတ်ပါဘူးခင်ဗျာတော့လို့မဟုတ်ပါဘူးခင်ဗျာဘုံမကလည်းမင်းစီရမကောင်းဝင်ပဲဟိုကျန်တော်လေးကကောင်းပါအမေဟုတ်ပါဘူးအမေဘာလို့ဆိုတာဟုတ်ကဲ့ကျွန်တော်စကားပြောတော့လို့ပါဟိုကျွန်တော်ဆိုလို့ရှင်ကဒီလိုပါဟိုမျက်စိမကောင်းဝင်ပဲကျန်တဲ့အစိတ်ပိုင်းကောင်းနေရပဲလို့အေးကျန်တဲ့ကောင်းတဲ့အစိတ်ပိုင်းကိုအားပြုတယ်ဘဝကိုရေးဆိုင်တယ်ဟုတ်ပါတယ်ခင်ဗျာယူဆလွှဲတာပါကျွန်တော်ဆိုတာပါအဲ့ဒါကျော်ရပါပါပါဟုတ်တယ်နော်ကျွန်တော်ကတော့ကျွန်တော်ကြောင်ရောင်းတယ်ပါ။ကျွန်တော်တော့တောက်ပါပါနဲ့။တောက်ပါပါနဲ့။ဆိုတော့မထုတ်တဲ့နေ့ဖြစ်ကုန်တာပေါ့။ဒီကတော့မိုက်ပါ။ဟဲ့ဒီရော။ကိုကျော်စင်းကပြတ်တော့တာ။ကိုကျော်စင်းကလည်း။ကိုကျော်ကိုကျော်စင်းကလည်းချမောက်ပြီတော့ငါမစိတ်ပြတ်တော့ပါ။မဖြစ်ပါဘူးခင်ဗျာ။တော့တော့မဖြစ်ဘူး။ဟုတ်ပါတယ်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 မပြောင်းပါနဲ့ကျန်းသားတွေအားလုံးကောင်းပါပဲအားလုံးကြောက်ပါပဲဖြစ်ပါဦးဟုတ်ပါအဲ့ဆိုရင်ကျွန်မတို့တော့ကြိုးစားပါမယ်အပြည့်တော့မလားကျွန်မပြည့်ပြည့်ချင်ဘူးဟုတ်ကဲ့ပြည့်ပြည့်တော့မယ်ဒီလိုပဲကိုမီပါတော့ဟုတ်ကဲ့တို့တို့ထွေးတယ်ဆရာတို့ကျွန်မအချိုင်းနေနေချင်တာမပြမယ် you are so ตีบาเลยแล้วก็บอกอ่ะพาบอกเลยจม้าชื่อญีโลจิได้ฮะล่ะถ้าเราชื่อเมฆกฤตอ่ะอจี้เจ๋ซ่อเอาท้าไล่ตาเลยตะแกซวยจม้าเราหลูจี้ยินสกาเปียนมาแล้วมีมาสกาเอาน้าทําแล้วเมฆกฤตเนี่ยลาแค่อ่ะนะโหๆๆเปียโหๆๆจนเราเปล่าได้ตะโลมาไอ้สิโตะโลก็ปั๊บๆเปียตะเคียวมาแล้วฮะจม้าโหยังต้องก็เลยบ้าจาบ้าขึ้นเนี่ยบ่ฮะโหๆๆโตขึ้นบ่ปั๊บขึ้นมาเอี้ยเมียวตายเนี่ยนลีแล้วนี่เนาะဘာမျိုးစားရင်လဲဘာလို့လဲဘာကြားတယ်ကွာကြားတယ်ကွာဖားတယ်ဟောဖားတယ်ကျမတို့ဖားတယ်နားလေတာကျင်းသေးတယ်ကွာနားလေတော့ဘယ်သူမှမကောင်းတာပြောကြားတယ်ဟောသိရဲ့ကွာတော့ရှင်ဘာမဟုတ်ဘူးမဟုတ်ပါဘူးလို့ဒီလိုပါဒီလိုပါဒီလိုပါတော့ကျွန်တော်သဘောပေါက်ပါပြီလို့ပြောတာတကယ်မတော်တော်ဘူးကနားလေနေတယ်ဆိုတော့ကျွန်တော်အစိုးရကမသိခဲ့လို့ကျွန်တော်တောင်းပန်ပါတယ်ကျွန်တော်ခွင့်လို့ပါလို့ပြောတာရှင်းရတယ်អော်လိုက်တာចាំណានလေးတာလူរីទីអូមីអកោជីកោရှင်းလိုက်တာចាំសូចាំပြန်တော့មើលူချင်းလက်တွေ့ពីပဲရှင်းណាខាတွေ့មើលဆိုလို့ရှင်អែអូវဲလာពីတော့អូមកတော့ចូលមកចូលเพิ่งแค่นั้นน่ะไม่ติดจ้า
叫谁来？每个人到处都给人家骗的呀！哇，不开这么花花，你这在高个那下面干这么巴拉乌嗦，俺得给拉成瓦皮。阿婆耶，阿婆，你比我鸡巴哦，我呀，哈哈，给我五百。没骗没做嘞，骗是也没花，这要开做嘞，卡了，我到处叫着嘞，阿婆耶。没啥不会咱们一样吧说嘛没话别慢慢听嘛不话就你想想别地方嘛嘞不要得着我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 不没有把这路我们这边的俺老不溜溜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 哎呀，不是为了我们家毕业嘛？我没有身上钱。哎呀，这呀嘛嘞，这稳稳，啥嘛嘞，这小小骗你的。别把话，哎，查一下。别，还顾身上没？嗯，我都老没话。哦，啊，跑了，地给上啊，把我那表弟完了，啊，地没变呢。哈，没有把那乌木来过。爸都我们来说，俺对象我们身上的，他们哦，阿婆们对着些不必要生病嘞，不不必要，对呀，俺漂亮点呢，就把话没了嘞，小心，要钱是哎呦，大不了他得两万多，不送你吧嘞，回头你还。谁能说要多钱是归来过年耶？啊，话嘞，阿老几家了嘞？我们高里快到家，我大都我谁呢？包庇我回来说听话，我高里快，大路牛奶奶心里没有情怀。给他说耶，阿米的呀，把我当回媳妇查嘞。嗯，到了话，说不定我要当宝贝。苦生阿表回来搞不了的。嗯，搞你搞你，阿弥，不是再得了许多。好点嘛，阿婆。嗯，咱们的苦多少钱阿婆？我打的，我提前啊，我三代继续在干那片来着。嗯，我到今天了归侬话，
ဟိုလေကိုပွဲစားမိုက်ကိုခေါ်ပြီးတော့လေအဲ့လိုမျိုးဝိုးဝန်းနိုင်စီစဉ်တာမျိုးဟိုအပူတပြေးလောက်ကန်လို့ဒါမှပြည့်စေချင်ဘူးမလေးတိတယ်တိတယ်ငါမင်းရဲ့တော့ဒီပွားသိပြီးသားနော်ဒီမှာငါမင်းရဲ့စစ်ဆက်တေချာမှုကိုဟာရှုံးနေကိုနဲ့တပည့်လုံးလက်တွဲရမယ်မိခလေးကိုမိကိုလည်းစီစေရွေးချယ်တာလောက်ကောင်းတာဘာရှိအောင်မလဲမင်းရဲ့တော်တော်အားလုံးစီစေကြရတယ်ဟုတ်ကဲတော့အဘွားဒါမီးပဲပေါ့ကွာဟုတ်တယ်ဘွားတက်ကိုရှောင်းလာလို့မဲ့ငါသားတဲ့မင်းရဲ့ဘွားကကားအသစ်စီဝယ်ပေးကြည့်တယ်ဆိုဖေဖေကတော့ဝယ်လိုက်တာတော့တော့လုံးဝမညူတော့အကြိုက်ပဲဟာမင်းလေးအတွက်အဘွားကိုယ်တိုင်စီစဉ်ပေးလိုက်တာအရှမ်းပြောတာပဲဘွားရဲ့ထားတယ်ဗျာဟုတ်တယ်ဗျာဒီတော့ဘယ်တယောက်ပယ်ပြီးတော့ဘယ်တယောက်ပြီးတော့ဩမင်းရလေကွာဟိုအလားအလားအလားကြီးတော့ဘယ်ဖြစ်မလဲကွာပြောတာငါနဲ့သူရဲ့မျိုးရဲသွားလို့ရှင်သူကမနေမထိုင်နဲ့လူသားတွေကစကားယူမပြောလဲအလားအလားအလားသူကအချက်ကွဲပါလေကွာမင်းအဲ့ဒါကြီးတော့ဘယ်ဖြစ်မလဲကွာအဲ့ဒါဆိုရှင်ဒီဘယ်တော့လက်စီမင်းနဲ့မိုးမခနဲ့နားလေးနဲ့တော့ဒါဘောဟိုမျက်စိမမြင်တဲ့မိုးမခလေးလည်းကြောက်ငါလည်းအဆင်ပြေတယ်ကွာဘာဖြစ်လို့လဲဆိုတော့အိမ်မှာငါ့ကိုယ်ရင်ချက်ပြုတ်နေကြတယ်ဗျာအဲ့တော့သူ့ရဲ့ဝီကြီးဝင်နေလို့ငါပြုတ်ပြီးလို့ကြားတယ်ငါတော့နားလေးရလေးပဲကြိုက်တယ်ကွာအကျက်သူလည်းပြောကြည့်ရပြောငါလည်းပြောကြည့်ရပြောမကြားတော့ရန်လည်းမဖြစ်ရတော့အေးဆေးပဲဟောဘလုံးမဲ့ကြည့်လို့ရှိရင်လည်းကွာအတန်ကြဲကြီးချက်ကြည့်ရတော့ကွာမင်းကတာရတာတာရကွာအေးဘာဖြစ်လို့လဲကွာပြုတ်ရောမင်းတော့ကောင်းနေရတယ်တတော်အားကိုရတယ်ကောင်းနေမှာနော်သက်စာရှိဖို့ကြတော့မစူးစမ်းဘူး။ဖောက်ဖို့ပဲစူးစမ်းနေကြတယ်။ဘာဆုံးဖြတ်တာကိုလဲ။ဘာဆုံးဖြတ်စုကနားတော့ပေါ့ဝုန်းကွာမင်းတို့ကလေ။မင်းကဘာဆုံးဖြတ်တာလို့လဲ။ဘာဖြစ်တာဆက်စားဘူးလိုက်။ဘာတို့တော့တရား။ဘာနဲ့သဘောထားချင်းနီးစပ်တဲ့။ဘာရွေးချယ်မလဲဆက်စား။ဟေး။ဘာရွေးချယ်တဲ့တယောက်ကလဲ။ဘာဘွားရဲ့ကျင်းตัวมิสซี่ลีลีมันนาลีลีมันลีลีอ้าบ่อ้าบ่บาเว้ผิดๆหาตะตะโดติบ่จูนุยจูจูตอกชอกป้องตึนซาเอ้อล่ะเว้ยเปียเอ้อล่ะจอกเซ็งซาจอกเซ็งซานียูซานีจอกเซ็งซาเอ้อล่ะเว้ยเอ้อล่ะเว้ยบาผิดอ่ะบาผิดอ่ะเลซาเลซาเลซาลูกเลซาลูกบาไส้ดาวเลซาเอ้อกูบ่อปวยบามาลาเด้อเนาะบาโอเลซาคุณน่ะจะฉ่อแล้วโหจูซาลีป้องปุเลยโหคุณน่ะโหงาเมยเยใส่ยิ้มมันโหตีกินลูกซาราซาราเจ้าป่ะไอ้ท้าเลยอาชีพที่จะรู้ดาชีเอ้อล่ะบาแล้วสิวะหาตรุษีโตได้เฉยดีแท้อภงปกติอาจารย์เนาะมาตั้วอยู่หึนี่อ่ะบลูตั้วจริงเหรอเนี่ยคุณเซนซาจิดิวะตัวตรุษอาเนจะดูมีอยู่เชิญสันเนี่ยเฉยบาเนี่ยตะคู่ชุเองพี่เนาะအော်ဟောမအခါကျဘာပြောကွာတို့လည်းအတက်သွားတယ်။ဟောဟေ့ဟေ့မရှင်းဘူးကွာမရှင်းဘူးကြောင့်မင်းငါတို့အသေးစိတ်ရှင်းလင်းပြောစမ်းပါကွာ။မင်းတို့တော့ဒူလက်ကောင်းနေလေကွာဒါပါ။ငါပြောချင်တာလေ။လက်စီမမြင်တဲ့သူစီသွားလို့ရှိရင်။ဟ
อ่าอาจารย์สอนอ่าอย่าๆมาเก็บมีมอมกะเนี่ยตุยโตอ่ะเปล่าผิวเนี่ยไปเลยกว่ามอมกะบลูโลวิยอมมาเลยเฮ้ยอ่ะฮะอ่ะสกาผิดเปล่าว่ะตะบ้อเปล่าเนาะแกไปเย็บมีซะเลยสมมุติชินช่อเลยเปล่าแทนอะหลูอะหลูนี่ลงได้มั้ยสมมุติชินกูเปล่าเสียงกูอะคาจะรู้ชินตัวเราเลยอาตัดตัวเนาะพี่รอเราเนี่ยบวชตุยเลยสมมุติชินกว่าเปล่าหมอกหุเตกว่าหุเตกาวเลย อ่าดาเมพี่อ๋อมันลวยอูหนอไม่ลวยบ่ดูเลยกว่าอะตอมีโตแท้ๆหาเปล่าหรอกว่ามีโนอ่ะก็ไปหน้าเนี่ยเดี๋ยวก็ไว้พี่แล้วแฟบพี่อ๋อหาอูอดิพี่อืมเฮ้ยยังนี่มาซื้อเลยอ๋อยังอยู่เยอะๆปุ๊ลี่ อืมทีนี้โหจောက်ตรงมาสุจောက်เส้นมาฮะบะเนี่ยจောက်ตรงโหเข้าไปตรงๆซิงๆเอ๊ะไอ้หลูล่ะแม้สุอ่ะตะเกินล่ะดิเกบ่ฮัลโหลฮ่าอ้าวโดดเข้าไปเว้ยอ้าวเนี่ยโดดป่ะตะมี้อ่ะแม้สเปเมียนยังส่องท่าล่ะนี่เอ๊ะอะกูมีๆชื่อก่อนอ้าวชุบกูมาบ่เอ๊ะอะไรไม่กูเนี่ยมาเนี่ยเมียเผอตะล่ะดีเส้นมาเน้นๆเย็นนี่อ๋อๆเนี่ย ดูชอบพี่มาพี่เมย์สุทาพี่ฮะตะเกอะสุอะสินี่พี่บ่บ่ได้สิพี่อุลิอุลิอ่ะพี่ๆนี่พี่เนาะเอออันนี้มันกูอ่ะจอกเลยอุลิอ่ะแหละดาก็เลยอแก้แค่กาละเว้ยชื่อเตยดาไอ้หรออะคูหลูเนี่ยญัสิมันเนี่ยดูตัวอ่ะอยู่เมย์ละแท้มั้ยสุอย่างไอ้ดามาตะเกญัตตาสิอะฉิสิอะสุอย่างตะมี้อ่ะตัวละแท้มั้ย ดูมันยันเดบี้บาล่ะเอ๊ะอะไรสวยยันเพียงน่ะมาทดสอบแล้วโอเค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 โ
妈妈，你这啥么事情来老家了？哦，妹，妹别多问了，哎妈，怎么掉出来了？嘿，妹妹是六七八了，怎么耶？好可怜的，咱家掉了白六了八了。没了，啊，可怜妹妹，我家里大有六了年了。那啥嘞，我多怎么有，俺娘家几多人了？俺们来了怎么耶？新鲜呀啦，好刚来的呀哩，不是我堂姐呀哩呀，他们是。啊，妹妹呀嘞，多俺不是牛油啊，没俺老多。嘿，俺娘家是呀，不是牛肉铺，八牛肉嘞。妹妹，这看有点太给我危险呗。哦，多啊，咱们娘娘还是用嘞。俺那家呀，老多还不老了。俺们哩，俺们哩，拍呀拍呀，怎么耶？俺哩阿大娃呀，他们有老爸没啦？俺们哩喏，没找的是家中那些土炕呗。妹呀嘞，别拿着了，不土妈妈就把俺们好。你这家里谁没奶奶？都话嘞，爸妈嘞没吃苦，你有爸妈嘞没老苦？那回嘛，俺妈干妈哩哩来洗的。怎么着？俺们表他俩拿汤了，刚来哦，爹爹家家说说，加了。菜吗？菜吗？好好好，加多了。哈哈哈！我大哥，你哪里来的？哦，太阳城。哦。过桥生产，你好办。好办。好的呀。妈，好啦。哦，好办是好办。哦，咱们每年回来玩高兴嘛。呀。哦，我打的游戏吧嘞。我们那边有新的，哎，老来真的玩得大呗。大妹妹啊，真的阿妹在古都里面定，在那边里面，路刚走嘞，都在那片，真的不咋标，咱们那边。哦，好办呗，好办，我今朝等个年里，下个月还上去吧。这个月都八叔八妈没念了吧呗？哦 ，sorry 吧，先生 ，sorry 吧。在玩嘞，今朝还休息。干那活呢？咱没有需要领导。哦，
chen chen ya le kwe yau ma ro me le sa bi ta bi ma do le lo ya bian ma bo kho san di san le kwe so bae ko ma ba sa sia ma mi shi u okay tu ma le hu do le tu sa bu ta bu ku twa lu le no มาตอราอุ๊ยไม่มีหรอกสิอ๋อมาตอราอุ๊ยไม่มีหรอกสิบาพี่ก็จม้าไม่รู้สิไม่รู้ไม่อ่ะเอ้ยอ๋อบ่บ่ครับกูจนเราไม่ได้อุ๊ยไม่ได้กูจนเราไม่ได้มาตอราอุ๊ยไม่มีหรอกเองรู้ไม่ได้มาตอราอุ๊ยไม่มีหรอกเองรู้ไม่ได้อ๋อเออจม้าไม่อ่ะแค่ขนาดตัวเองสิอ๋อเอาก็มาบ่ โอ้จนเราเนี่ยเอซีตุยโหลอย่างเอาช่องเบี้ยน่ะดูดิอ้าล่ะยายบ้าฮะพ่อค้านน่ะมาเลยจม้าสิเนาะอภัยคนละสุยจม้าหิริยะละเล่มเหมือนกันเนี่ยพ่อซะล่ะอ้าวโกโกอุตุเปล่าไอ้โหลโกบอกยาเฮ้ยโกบอกเดี๋ยวไปสิซ่าจ้ะบาพี่ดีมาอ้าลงไปอะสินนี่ลงปีซ่าซ่าจ้ะบาฮะชุบกูมีกองซวยเอชุบกูนี้ไอ้นูอ่ะเดลีนี่ไปนะพี่กูบอกเนาะ อ่ะกูมึงเกลียดมาหรอบาตัวตัวยาวเลยพ่อเจ้าเฮ้ยมาเดี๋ยวนะเฮ้ยเดี๋ยวรู้สิตรุอ่ะเจ๊ฮะดิดีกว่าฮะชวนเดี๋ยวให้ล่ะบาเอาชวนเดี๋ยวเฮ้ยตัวเราก็ไม่รู้ว่าจะชวนเนี่ยตรุไม่รู้เนาะเดี๋ยวเราไม่รู้เลยไม่ได้เฮ้ยไม่เกลียดเลยสมมุติว่ามาเนี่ยจะมึงไม่เส้นหน้าหรอกฮะมึงไม่เส้นหน้าหรอกยามาเนี่ยจะมึงเลยไม่เส้นหน้าหรอกมากองหน้าเลยมาเปล่าสิบ่าวจี้เราอ่ะมาเลยเฮ้ยถ้าสมมุ
我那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 
ไม่รวยวุ้ยดีใจให้เสร็จตัวแล้วไม่รู้มาไม่รวยวุ้ยเนี่ยพวกเราเนี่ยตรงนาลีเราวะเปลี่ยนพี่เชี่ยเนี่ยเปลี่ยนไงไม่ใช่มันเป็นเชี่ยสองท่าเราเลยตีอ่ะพงอ่ะพี่อ่ะเนี่ยวะแต่เราใส่ยังไม่พอเอ้ยไม่ดีแล้วตาเปลี่ยนเปลี่ยนไม่รวยอุตส่าห์นี่ไม่ชาช่วยช่วยมาช่วยอัตช่วยเลยไม่เอาไอ้เราต้องไปมาปาดีอยู่เนาะไอ้เราต้องไปมาทาลี อ่าไม่ท้าเราเปล่าเลยยังล่ะว่ามิวส์ว่าไล่แต่ด่าจีเบ้แค่บอกว่าไล่ท้าเลยว่ะท้าไปเดี๋ยวมาเราชี้เสร็จไปสู้ชาสิ่งสองแม่ทำมันเลยเจ้านั่นเนี่ยกูไม่รู้มาไล่เชี่ยวมาไล่เนี่ยฮะฮะไม่ได้แกเปล่าล่ะทำมันเลยเจ้าดูดีเนี่ยไอ้สกาวจ้าเนี่ยนะจังไรจ้าเนี่ยเล่นนี่ล่ะเล่นมาเลยนี่บอกว่าไม่อะไรพี่ไม่ต้องเปล่าเลยยากไป爸爸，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 爸
sorry no sorry ကျွန်တော်က နားနေ လေးနေလို့လေနော် ခွင့်လို့ပါ စိတ်မရှိပါနဲ့ ခွင့်လို့နော် ရပါ ခွင့်လို့တယ်ပေါ့ ကျေးဇူးတင်ပါတယ် ဒါနဲ့ ခင်ခက်ခက်က master တက်နေရဆို အာ အားလုံးတက်နေလား ထောက်ကောင်းတာပေါ့ อ๋อติ๊ดๆๆๆอ่ะสมมุติเคนค่ะจ้องแม่ตนาลงเงินไปใส่ဝင်ซ้าล่ะใส่ဝင်ป่ะอะบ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 ะตบออกจ๋าเลยนะเคนค่ะสกาบิโลยังตบออกจ๋าตะเทนะบ่สู้เลยดูเว้ยเคนค่ะใส่ဝင်ซ้าจ้ะเราก็บอกเราคุญีมาวอ
ကျွန်တော်တက်ဘာမှစိတ်မကောင်းဖြစ်ပါနဲ့ဗျာ။မိုးရပါနားလေးရယ်ဆိုရင်မယ်ကိုရင်ရပါလေ။ခဲခဲလည်းတိတ်အချင်းနေဆိုရင်မဟုတ်ပါဘူး။ဟိုတဆက်ဆက်တက်လို့ရှိရင်စကားပြောလို့ရှိရင်အကောင်းလန့်ထွက်တာပဲ။အဲ့တော့ကိုရင်ရပါပါ။ဟာခက်ခက်လေပြမျိုးလေဟိုအရယ်ဆိုတာဟိုကျွန်တော်တိတ်တာစုံစမ်းကြွားကြီးနိုင်ငံထဲမှာကုလုံးအစ်တအများကြီးရှိတယ်ဘာဆက်ကိုဖျဲပြီးမိုက်ခရိုဖုန်းဖိတ်ပြီးကုတဲ့ကုထုံးတယ်ပြောက်သွားပါဘာမှစိတ်မလို့ပြောက်သွားအာမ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 ာဟမ်ဟမ်ဟမ်အာဘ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 ာအော်ဒါပြီးငွေဆောင်သွားမယ်အာမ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 ာငွေဆောင်မလူသိလို့များဘူးချောတယ်မှာပုံများတာဟမ်အာမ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 ာတနေ့ကိုမင်းကသုံးရင်တည်တယ်မင်းကစားဘူးမလုပ်နဲ့အော်ဒါနဲ့စကားမဆက်ရင်မိုးဝင်လာကျွန်တော်ရင်မိုးအာမာမာလက်ဆောင်တက်လာတမီကြီးလီလီလျောင်ကြီးဒါကမင်းမီလျောင်ကြီးဒီကကူဟေဂျန်နီအာယာယောက်ျားကြီးရောက်တော့ယူထားလိုက်ကိုရိုကြီးကိုရိုလေးဆိုတော့လူအားနဲ့ချက်ရှိနေတာမို့စိတ်အားမငယ်တော့ပါဘူးတဲ့အဲသီးခံပြီးတော့သာကျွန်တော်စကားကိုနားထောင်ပြကြပါတဲ့ပုံကြောက်စိမ့်စာနီးတဲ့ဖြစ်သားဖြစ်ရလေကိုသားမင်းရဲ့တကယ်ပဲလားတမင်းတော့မဟုတ်တော့ပါဘူးတော့ဟာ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 အော်ဒီလိုဒီလိုဒါဒီလိုဒါဒီလိုအဒီလိုပါဒီလိုပါ तू ကဟိုဒီမှာ तू ကဟိုငငယ်လေးနေတာအခုချိန်ကြီးဆိုတော့လေအတ िश ူကဘယ်နေရာမှာရှိတယ်ရေချိုးကဘယ်နေရာမှာရှိတယ်အင်းသားကဘယ်နေရာမှာရှိတယ်ဆိုတော့ तू ကအလွတ်ရနေတယ်လေဟုတ်တယ်တော့ तू မကြီးဟုတ်တာဗောဟဲ့ဟုတ်တယ်ဟုတ်တာဗောဒီပြီးပြောရနော်ဘယ်လိုလုပ်ရလဲပြင်းနေတယ်တတတတ
မနေဘူးယောက်ကစကားမပြောတော့ဘူးနင်တို့နေရာကိုကြည့်ပြီးငါတော့တခုခုပြစ်ချင်လာပြီနော်ဒါပဲဟေ့မေသာမမေဘရစီမေဘရစီမုတ်တွေပါလေစားမယ်စင်ကြောက်ကြရနာပစ္စည်းတံပိုးတွေကိုမင်းဘလို့ဖျက်မလဲသူတို့ဖြစ်နေပြောဘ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 ာငါအဲ့တော့ငါအဲ့တော့ငါတော့ငါဘာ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 လဲကွာဒါရီရောဒါရီရောဘာလဲကွာဟဲ့ဘာဟုတ်ကဲ့ဟဲ့ဘာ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 ချင်ရလည်းဟာနဲ့ပြောမယ်ဦးလေးရတယ်ဟုတ်ပြီအော်မမြင်ဘူးမမမြင်ဘူးမှန်းမှန်းပြောတာဟုတ်တယ်လေမှန်းပြောတာလေသူကဘယ်နေရာမှာပါကြည့်တယ်ဆိုတော့သူကမှန်းမှန်းပြောတာဦးလေးပြောတာလေပါပါပါဟာခုနအတန်ကြားတယ်သူ့ကိုသူ့မြင်တယ်လို့ပြောတယ်အတန်အတန်ကြားတယ်မြင်တယ်လို့ပြောတယ်အေးဟုတ်ကဲ့ခုနကတော့တော်တော်လားပါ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 
မီးရဲ့။ဟိုခင်မမပြောတဲ့အထဲမှာလေအဲ့ဒီအချက်မပါဘူးတမီးရဲ့။ဒီခလေးဘလို့ဖြစ်ပြီးဓာကြီးဖြစ်နေရပါလဲ။ဝဲစားတော့ပြောတာမမေရဲ့။နေစားမအောင်တမီးရဲ့။မမေသူနဲ့တွေ့ပြီးပြောဆိုကြည့်ပါဦးမယ်။မမေပြောလဲလေ။အဲ့ပါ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 အာပါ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 ဓာကြီးဖြစ်ရမှာ။တော်တော်ပြောစမ်းမှာတမီးရော်လေမမေကိုအံ့ဩလို့မစုံဘာမှမမြင်ပဲနဲ့ဒီလိုလူမျိုးကမပေးစားရက်တယ်လို့ဟဲ့ခင်မမပြောတော့ကလေမျက်စိမမြင်ဘူးလို့မပါဘူးမမကလေအဝိစားမပါပဲနဲ့ဘယ်လာပါ့မလဲဝိစီနေနေမှာပေါ့အော်ဒီနည်းနည်းရလေတမျိုးဘာဖြစ်ဖြစ်မမေရတမီးရော်လုံးဝပဲနော်မမေတို့စကားကိုမမေတို့ဘာသာပြန်ရုပ်သိနောက်မှတမီးဆိုမဆိုနဲ့ဒါပဲဟာဒီလိုကြီးဖြစ်နေမှာတော့တမီးကသူ့ရဲ့စီးစိမ်ချမ်းသာတွေကိုဘာသွားလို့ရမှာလဲตัวหลูจ๋าเนี่ยมาเลยตะแหนตะแหนอ้าวตะเมียบาเพ็ดตัวแล้วแม่เมยอ่ะก้องหน่อพอตะเมียเอ๋กูมาเปียๆดิบ้ามาไม่จ๋าหรออ้าวบาเพ็ดแล้วบาเพ็ดแล้วฮะเอ๊ะไม่เลยอ่ะสมมุติแม่เมียตะเมียไอ้น้าลี่นี่แหละกูจောက်คลิ้งเนี่ยไปซ้ํามาป่ะเอ๊ะไม่เลยๆๆอ่ะมาเยแม่เมยอ่ะมาเยอ่ะมาเยอ่ะไม่เลยๆๆๆเฮ้ยโยซังหว่าเมบัวเมเชดูเมบัวตีเยมูเด้အဆင်ပြေပါလေဘဝ။ဟောဘလို့အဆင်ပြေတာလဲကွ။ဟောအဆင်ပြေတာလေဘဝရဲ့အကုန်လုံးကောင်းတယ်။အားလုံးအဆင်ပြေတယ်။ဟိုဘလိုမျိုးလဲဆိုတော့လေတားလေသူတို့ကစကားပြောတယ်ပေါ့နော်။အဲသူတို့ကတော့စကားညပြောတယ်။အရင်နေဒီပြန်ပြီးတော့ဧကန်တယ်အဲ့လိုမျိုးပေါ့။ဟိုပြီးတော့လေတားတဆင့်တက်ပြီးတော့တော့သူတို့နဲ့အဲပန်းချန်လေးပဲသွားဖို့ဈေးဝယ်လေးပဲထွက်ဖို့တော့တားစဉ်းစားတာ။ကောင်းတယ်ကောင်းတယ်သူတို့လိုချင်တာဝယ်ပေးလိုက်။သူတို့ပြောအောင်ဂရုစိုက်။သူတို့ကအမျိုးဟောသမီးလေးတွေကွာ။
ဟာဟာဟာဟုတ်တော့ဟုတ်တော့မှန်တော့ပြီလေအဆောင်လုံးဝမငဲ့နဲ့တော့စစ်စစ်တာတော့မိကလေးဆိုတာကအလားပါအပုံးဆွဲစိတ်တယ်ကို့ကိုလက်ရောရဲ့သဘောကြတာကြီးပဲပြီးရဲ့စီပြေနေမင်းမင်းလေးခေါ်လာစမ်းပါကွယ်ဖွားလေးသူတို့လေးတွေနဲ့စကားပြောကြည့်တင်လာပြီမိရဲ့ခေါ်လာမှာဘောဘွားရဲ့ ตาอะไรตรุละซวยพี่รอคว่ําละมาบ่ว่าสิเลยโดดตาขณะตั้วเลยวะซานี่เมนบ่ามาจောက်หยุ่มมีซู้หยิมเลยเนี่ยดีตะคาอปีวินอปีตนอปีเปียวกว่าเมนกะลีสัวขณะๆตุ้ยขณะๆเปียวมายะล่ะกว่าฮ่าขะจ๋ากว่า သူတို့ရအားလုံးကငါပြောတာကိုသဘောပေါက်ပြီးတော့ဟောပြန်ပြောနိုင်အောင်ပါကွာခုကွာမစစ်စားကြည့်ဘုံမခါတော့ထားလိုက်တော့เนาะစနေနှစ်ယောက်တော်တာအောင်နဲ့ခင်ခက်သူတို့နှစ်ယောက်ပြောတာတော်တော်ကိုခက်တာကွာဘာမှမခက်ဘူးတယောက်ပြီးတယောက်အစင်ပြေအောင်ကြည့်ပြောလာအော်အဲ့တော့ပြောတာဘာလို့ပြောရမှာလဲဟာဘာပြောရမှာလဲကွာမင်းလို့တထေးသားကိုမငင်းဘူးလက်တင်ခံပြီးပြန်ချစ်ဖို့ဒါပဲပြောရမှာပေါ့ကွာဟုတ်တယ် เมียอ่ะตูรู้มัดลောက်มั้ยสกามิวเปียวตูรู้ใจลောက်มั้ยอย่างอยู่พี่ซินตาพี่เปียวบ่กว่าเฮียอ๋อลောกมาช้านๆตาๆนี้เนี่ยไม้มาเว้ยสิดิซินๆเนี่ยนี่เนี่ยไม้มาสว่าไม่สิอูถ้าดาบ่กว่าถ้าเหมาะกว่าเฮียอ๋อหลูเปียวโลก้าวมาบ่ล่ะฮะบ่รู้ไม่ก้าวมาเลยกว่าซานี่เม้นั่นน่ะเนี่ยจีนน่ะเล้ไล่ขึ้นน่ะกว่างาเม้หลอกไม่ช้านตาลุเนาะช้านตาลุก็ป่วยเต็มเลยโหดเด้ซานี่ ဘာဖြစ်လာလဲ။တစ်ချက်တော့ဘာ။
ยังลาบีล่ะยังลาบีล่ะมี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 ม
哎，来来来，哎，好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 
哦，伢来丢丢，俺来讲那边，现在嘛是俺我讲拢表来，喏。好，小子，伢来嘛是来俺讲表来着，来表来着，表来着，爸爸。哦，屋里。哎，都怕你表来嘞。啊，没事了，我怕，没事了。屋里。爸爸。屋里。爸爸。屋里。爸爸。屋里。啊。 爸爸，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 爸
ဆက်စံနေရဲဆိုတော့တိတိကျကျရှမ်းတော့တော့ခက်တယ်ဒါပေမဲ့ခက်တာကွာ
တို့လုံးဝမစွန့်လွတ်နိုင်ဘူးဖြစ်နေတယ်။ဟာတို့ညင်နေနေတူတယ်။ဘူးအဲ့တော့လည်းဘာဖြစ်မှာလဲဆန်းတယ်။ဒါမှကျင်းတရားတစ်ခုရရှိ။တို့တော့တရားတယောက်ယောက်ကိုတာညင်နေတယ်လုံးဝ။အာမေဥစားလဲကွာ။ဟဲ့။၃ယောက်တည်းကနေမင်း၁ယောက်ရွေးမယ်ဆိုခင်ကြက်ကရွေးရ။ဒီတော့အမေတခုသမီးတခုဆိုတော့ပြောရဆိုတော့တတ်တာကျန်တဲ့တစ်ယောက်ကတစ်ယောက်ကနားလေးတဲ့တော့လေနောက်တစ်ယောက်ကကြောင်တောင်တောင်ဦးလေးနဲ့အဲရေကြားထဲမှာအဲ့လူကြီးကဝင်ဝင်မြောက်ထိုးပိတ်ကိုလောက်ပို့ဆိုးတယ်ကွာကျောင်းဟမ်မင်းလုံးကတကယ်အစီပြောနေတာဆိုတော့ကဘာတော့စိတ်ဆိုးတယ်မရှိဘူးအဲ့လိုစိတ်ဆိုးတယ်ဆိုတော့ခဏပြင်ကစိတ်မဆိုးတော့တော်ငါစဉ်းစားတာတခုပဲရှိတယ်။သူတို့တော့ငါအဖို့မှာဘာဖြစ်လို့အခုလိုမတူလားတဲ့ပုံစံမျိုးနဲ့ဆက်ဆံတာလဲဆိုတာသိကျင်တယ်။အဲ့ဒါတော့ဝါမင်းပြောပါလားကွာငါတို့နှစ်ယောက်လည်းအဲ့ဒါကိုသိကျင်တာပဲကွာ။အေးတခုခုတော့ရှိရမယ်ငါပါလေမင်းနဲ့ငါနဲ့ကိုလူကြီးတွေကသဘောတူထားတာငါအဖွာကဲလဲတော့မင်းမိဘတွေကလက်ခံခဲ့တာအဲ့တော့မင်းဘာလို့လုပ်နေတော့မင်းအဲ့လိုမျိုးဘာလို့လုပ်တာလဲပြီးတော့မင်းတို့ဘက်ကသဘောကျလို့လက်ခံလို့ငါမင်းကိုမင်းတောင်းခဲ့တာအဲ့တော့ကွာသုံးမအတိပဲမရှိဘူးမင်းလုပ်တဲ့ပုံစံကဒီမှာကိုကြောက်ဆိုင်ရှင်းစကားတော်တော်တရားလွန်နေပြီနော်အတိတ်တွေမရှိရတဲ့အတိတ်တွေမသိတာရှင်နားမလဲလားရှင်သဘောမပေါက်လားရှင်ဟာဘာလို့ငါနားမလဲလို့လဲဟမ်ဘာလို့ငါသဘောမပေါက်လို့လဲမင်းဘောမှာနားလဲလို့သဘောပေါက်လို့လို့မင်းကောဟန်ဆောင်ပြီးတော့လိန်ညာနေဆိုငါသိရတာငါမြုပ်သိပ်ပြီးကခံစားနေခဲ့တာကြောက်ထားမှာတော့ကွာဘာပဲဖြစ်ဖြစ်ရှစ်ဆက်ပြီးတော့ရင်ဆိုင်တယ်မင်းစိတ်တိုင်းသားဖြစ်တော့ငါဖေးဆက်မဆိုငါအများကြီးကိုတွေးထားတာကွာအဲ့ဒါခက်တာပေါ့သဘောတူလေလို့ရှင့်ကိုဘသူကပြောတာလဲ။ကျမကိုယ်တိုင်ကျမမဆက်ကရှင့်ကိုသဘောတူပါလေလို့ပြောခဲ့လို့လား။ဟမ်။ကျမကျမအချစ်ကိုပဲလိုလားတယ်။ရင်ထဲကဖြစ်လာတဲ့အချစ်ကိုပဲကျမလိုချင်တယ်။ရှင့်ဘာသာရှင့်မင်းမင်းမစူးစမ်းမင်းနဲ့ကို့ဘာသာကို့အထင်နဲ့ကို့တစ်ဖက်သက်ပြောနေတာတော့တတ်နိုင်ဘူး။ကျမရှင့်တည်တည်ချမှတ်ထားလိုက်ပါ။ကျမမှာကျမချစ်ရမယ်သူရှိကျမချစ်သူပဲကျမလက်ထပ်အချင်းပါတဲ့အိမ်တော်ကြီးကိုကျမသိအောင်မစင်စားကျမညီလေးမစ်လောက်ဆိုသဘောပေါက်ရောဒါချစ်လေတော့ငေါ့ဈေးစားရက်တကွာရက်ဆွလိုက်ကြလားရှင်တို့ပတ်စံချမ်းသာရဲ့လူရအဲ့တော့ရည်စရာကောင်းလာပဲရည်ရတယ်နော်ချစ်ရက်မင်းနဲ့ငါ့ကိုမင်းမေကလက်ထပ်ဖို့ဆိုပြီးသဘောတူခဲ့အဲ့တော့ငါလည်းမငြင်းခဲ့ဘူးလက်ခံခဲ့အဲ့တော့ကွာမင်းအခုလိုမျိုးမလုပ်သင့်ပါဘူးကျမရဲနာစိန်ကြောက်ဇေတောက်တန်းကစားရဝါသနာမပါဘူးပြီးတော့မလည်းမမှတ်ဘူးရှင်ခုန်တန်းချင်းဖလှယ်ပြီးတချင်းတစ်ပုတ်ကိုကြည့်ပြီးနားထောင်ရတာကိုမှတ်ကြိုက်တယ်။ဖြေကမင်းကဘဏ္ဍာခန္ဓာစိတ်ကြည့်နေတာလည်းကြိုက်ဖို့ဟမ်မင်းရတာကောစကားပြောတတ်ဟန်စော်ပြီးကောဆက်ဆံခဲ့တာတင်ညာပြီးဆက်ဆံခဲ့တာအဲ့ဒါပြောတာပေါ့ကျမရှင်းနားလည်းမယ်ဆိုလို့လုပ်ပြခဲ့ရလေရှင်းကနားမလည်ပဲနဲ့ရှင်းဆက်တိုးကိုပြင်လာရဆိုတော့ခေတ်ကခက်လည်းဘာမှမတတ်နိုင်တော့ဘူးလေတွားရအောင်ပါဘာပြောတာလဲအမလေးအမလေးကျတော့ပြောပါကိုကြောင့်စိတ်ရင်ချမ်းပါလေကျမရေးစားလေ
ไม่แม่ตัวว่ะจมารัวกะละเมียสว่าฉิละเจจ๋าเสร็จตั้งเสร็จโหซ้ําไม่กုံနိုင်หรอกจริงเหรอไม่ฉิเพ้นแล้วเหรอเล่มฉะนั่นน่ะถูกป่ะฮะเออสรแล้วซ้อนี้จะจกผ่นเปียวตื่นน่ะวะอะเมลีพะยิอะหลุดาผ่นเปียวไล่ลงอ่ะเอ็งอ่ะชื่นโหลตะทีตาเนี่ยเนี่ยไปซ้อรอมาบ่อะคูเหรอชื่นจ้องตีตัวไปสรจมารัวเนี่ยเนี่ยๆชวยเล็ดด้วยตัวนั่นน่ะบ่ตั้งเก่งเนาะ ไม่มีดีดีคาลีลูกโกดอะกองไล่ขอราแกไม่มีสิฉะบ่ไม่มีเยอืมจิซะโหจิติชิไลตะฮะกองจีนงาเนี่ยแท้ๆมาปู่บ่ได้เลยกวยยุ่งยีย่อตื้อเมียย่อบ่มาเผอเสียบ่ชิบู
ไม่เลยตัวว่าพี่เนี่ยขี้มามาเองเฮ้ขี้มามาหรอพี่เจ้าเนี่ยลงขี้มาไม่ได้กูเสียใจอ่ะนี่เจ๊สุดอ่ะพี่คาร์ลขี้มามาลีซามาพี่อ่ากูอยากเลยขี้มามาเอาขี้เนี่ยลงมาหมดอ่ะกูยืนตรงนั้นก็เลยลีกูยกช้อนอะไรแกเลยสักแค่ชิ้นมาแกละบ้าไอ้ขี้มาลีไอ้ตรงนั้นกูล้มมาไม่เจ๋งแล้วเด้อเอาแต่นั่งรับตาเราเปลี่ยนเนื้อเส้นมาเฮ้ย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 เฮ้
Tamilie, Tamilie, jauh aku. Tamilie, tangan jahil, nak tangan jahil, Tamilie.